အားလုံးပဲမင်္ဂလာပါ hykchannel ကနေပြန်လဲကြိုဆိုလိုက်ပါတယ်။နေ့လူကြီးမင်းတို့ကိုမျှဝေခြင်းတဲ့အကြောင်းအရာလေးကတော့ VIVO V85 VIVO Y85 တနည်းအားဖြင့် V7 ပေါ့နော်။ V7 ကိုကျွန်တော်တို့ China လုံးဝ Playstore မပါဘူးပေါ့နော်။ Playstore မပါတဲ့လုံး China version Y85 အဲ့ဒါကိုကျွန်တော်တို့Playstore ထဲမှာပါ global မချိန်မဲ့ Playstore ထဲမှာဖြစ်ပါတယ်အခုကျွန်တော်တို့ကတော့ Playstore ထဲပြမှာဖြစ်တဲ့အတွက်ဒီချာလေးတစ်ချက်လိုက်ကြည့်ပြီပေါ့နော်ကဲပါကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ပထမဦးဆုံး software တစ်ခုလုပ်မယ်အဲ့ဒီ software ကိုတော့ကျွန်တော်အောက်က description မှာလေးချပေးထားပါတယ်software ကို down ပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ file manager လေးတွေကိုဖွင့်လိုက်မယ်ကျွန်တော်တို့ down ပြီးသွားပြီဆိုရင်เนาะကျွန်တော်တို့ home မှာအပေါ်မှာပေါ့နော်နားလေးပါเนาะapplication နဲ့ဝင်လိုက်မယ်เนาะဒါကတော့ကျွန်တော်တို့ Google installer 3.0 နဲ့လောက်မှာဖြစ်ပါတယ်installer ကိုနှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဆောက်မယ် continue install နှိပ်မယ်ပြီးရင်ဒီမှာက delete this application after installation နဲ့install လုပ်ပြီးတဲ့ချိန်မှာဒီ application ကိုတခါတည်းဖြတ်မလားတဲ့ကျွန်တော်မဖြတ်ဘူးเนาะတိန်းထားခြင်းတယ်ဆိုရင်ဒီအမှတ်ချက်လေးဖြုတ်ပေးပါဖြုတ်ပြီးသွားလို့ရှိရင်ကျွန်တော် install ကိုနှိပ်မယ်ဟုတ်ပြီတခါတည်း open ကိုတခါတည်းတန်းနှိပ်လို့ရတယ်ဒါမှမဟုတ်ဘူးဆိုရင်ထွက်ပြီးတော့မှ done ကိုနှိပ်ပြီးတော့မှ application ကိုသွားနှိပ်လို့ရတယ်ကျွန်တော် done လေးကိုနှိပ်လိုက်တယ် home လေးနဲ့ထွက်လိုက်မယ်ထွက်ပြီးသွားလို့ရှိရင်ကျွန်တော်ဒီဘက်ကိုထပ်ဆွဲလိုက်ရင်ဒီမှာ application လေးပေါ်လာပါပြီapplication လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်နှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာဘာလဲတော့မသိဘူးเนาะတရုပ်စာလေးနဲ့ရေးထားတယ်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်အဝိဒီမှာ application တွေ install လုပ်မယ် down နေတယ်အဲ့ကျွန်တော်ခဏစောင့်ပေးရမယ်เนาะအဝိဒီမှာapplication ကို install လုပ်ဖို့အတွက် Google Play Service ကို install လုပ်ဖို့အတွက်သူကpermission တောင်းတာပေါ့ကျွန်တော် setting ကိုနှိပ်လိုက်မယ်ဒီဘက်ကအမှန်ချစ်လေးကိုခဏဖွင့်ပေးလိုက်မယ်ဖွင့်ပြီးကျွန်တော်တို့ back ပြန်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကိုပြန်နှိပ်မယ်ဟုတ်ပြီကျွန်တော်တို့မှာ cancel လုပ်လိုက်မယ် cancel လုပ်ပြီးရင်ကျွန်တော်တို့ internet ကိုခဏပိတ်ပေးရမယ်နာခဏပိတ်မယ်ပြီးလို့ရှိရင် internet ပိတ်ပြီးမှကျွန်တော်တို့ဒီကောင်လေးကိုပြန်နှိပ်မယ်เนาะခုနက internet ဖွင့်ထားတဲ့အတွက်ကျွန်တော်တို့China လုံးတွေမှာဖြစ်တတ်တဲ့ error ပေါ့เนาะဘောရင်သူရဲ့ VIVO အကောင့်လာတောင်းတာပေါ့ VIVO အကောင့်ထည့်ထားတဲ့ VIVO အကောင့်ရှိတယ်ဆိုရင်တော့လည်းထည့်လိုက်ပါထည့်ပြီးွားရင်တော့ကျွန်တော်တို့ဘာမှ internet ပိတ်ဖွင့်လို့ကြမလို့ပေါ့เนาะဒါဆိုကျွန်တော်တို့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးွားလို့ရှိရင်သူက continue installation နဲ့ဒါကိုချက်နှိပ်မယ်ပြီးရင်install နှိပ်မယ်Google Play Service တို့ Google Play Store တို့ထဲတဲ့အခါမှာတော့နည်းနည်းလေးကြာတတ်ပါတယ်အလေးခံပြီးစောင့်ကြည့်ပေးပါsecond order ဟုတ်ပြီဒါဆိုရင်တော့ထဲလို့ပြီးပါပြီကျွန်တော်တို့ဒီက done လေးကိုနှိပ်လိုက်မယ်ပြီးရင်သူဒီမှာဆက်ပြီးတော့နောက်တစ်ခုကိုဆက်ပြီးတော့ download ဆွဲနေပါတယ်ဒါဆိုရင်ကျွန်တော်တို့က internet လေးကိုခဏပြန်ဖွင့်ပေးပါပြီးရင်အောက်ပါလေးကိုဆွဲချပြီးခဏစောင့်ပေးပါဟုတ်ပြီတွေ့လား internet ဖွင့်ထားတယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ်လာတယ်ပေါ့နော်တကယ်လို့ကို့မှာVIVO အကောင့်ရှိနေတယ်ဆိုလို့ရှိရင် sign into your ကနေပြီးတော့ဒီမှာကိုယ့်ရဲ့ VIVO အကောင့်ကိုတစ်ခါတည်းရိုက်ထည့်ပြီးတော့တစ်ခါတည်းရိုက်ထားမယ်ဆိုလို့ရှိရင်တော့ထက်ကလည်းမတောင်းတော့ဘူး internet ကိုပိတ်ဖွင့်လဲလုပ်ကြမလို့ကျွန်တော်ကဒါကပြောမယ်ဆိုလို့ရှိရင် download လုပ်တဲ့ချိန်ကိုကျွန်တော်တို့ internet ဖွင့်လိုက်တယ် install လုပ်မဲ့ချိန်ကျရင် internet ကိုပိတ်လိုက်တယ်ဒါက install လုပ်တော့မယ် internet ကိုပိတ်လိုက်တယ်ပြီးရင်ကျွန်တော်တို့နှိပ်တယ်ဒါဆိုလို့ရှိရင်မတောင်းတော့ဘူးပေါ့နော်သူရဲ့ VIVO အကောင့်ကိုအဲ့ဒါပြီးရင် install
ကိုနှိပ်မယ်ပြီးရင် install ကိုထပ်နှိပ်မယ်ဟုတ်ပြီဒါဒန်သွားပြီဒါခုနတစ်ခါလေး down လာတဲ့အတွက်သူက continue install ဟုတ်ပြီဒန်ဟုတ်ပြီဒီမှာဆက်မသွားနေဘူးကျွန်တော်တို့ခဏ Wi-Fi ခဏပြန်ဖွင့်ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ cancel နှိပ်မယ်နှိပ်ပြီးသွားလို့ရှိရင် internet ကိုခဏပြန်ပိတ်မယ်ပိတ်ပြီးသွားရင်ကျွန်တော်တို့ဆွဲချမယ်ပြီးရင်ဒီကောင်ကိုတစ်ချက်ပြန်နှိပ်မယ်နှိပ်ပြီးသွားလို့ရှိရင်အကောင့်မတောင်းတော့တဲ့အတွက် install နှိပ်မယ်ဟုတ်ပြီဒါဆိုလို့ရှိရင် done ကိုနှိပ်မယ်ပြီးသွားရင်ကျွန်တော်တခါလဲဒီကနေပြီးတော့ပြပေးမှာတော့ internet ပြန်ဖွင့်ပါ internet ပြန်ဖွင့်မှာ Play Store ထဲကိုတန်းဝင်မှာပါဒါဆိုရင် internet ပြန်ဖွင့်မယ်ဖွင့်ပြီးသွားရင်ကျွန်တော် internet တက်ပြီလားခဏလေးစောင့်ပေးပါဒီမှာ Wi-Fi တက်ပြီ Wi-Fi အဲ့ဒါဆိုလို့ရှိရင်ဒီကိုရောက်သွားပြီဒီကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအနီရောင်စာလေးကိုတစ်ချက်လောက်နှိပ်မယ်ချက်နှိပ်ပြီးသွားရင်အပေါ်မှာပေါ်လာတဲ့တရုပ်စာလေးကိုတစ်ချက်နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအကောင့်ဝင်ဖို့လက်တောင်းပါပြီကောက်လက်တောင်းပြီဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်ရဲ့ကိုယ်ပိုင် Gmail ကိုထည့်လိုက်ပါမရှိဘူးဆိုလဲဒီကနေပြီးတော့ create account for myself ကနေပြီးတော့ account တစ်ခုလုပ်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲဆိုရင်ကျွန်တော် Gmail account ထည့်ပြမယ်နော်ဟုတ်ပြီဒီလိုမှထည့်ပြီးသွားရင်တော့ကျွန်တော်တို့ agree ကိုနှိပ်တယ်ပြီးရင် I agree ပြီးရင်ဒီမှာ permission တောင်းတယ် allow ကိုနှိပ်ပေးမယ်တကယ်လို့ဒီနေရာမှာကြာနေခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနဲ့တစ်ချက်ထွက်ပေးပါပြီးရင် return ကိုတစ်ချက်နှိပ်ပြီးတော့ဒီကောင်လေးကိုခဏတော့ return ဖြတ်ပေးပါပြီးရင်ကျွန်တော်တို့ပြန်ဝင်ကြည့်ပါအဆက်ကိုနှိပ်မယ်ဒါဆိုရင်မြန်သွားပါပြီဟုတ်ပြီကျွန်တော်တို့ဒီမှာဆိုရင် Facebook က install လုပ်ပြီးသားကျွန်တော်တို့ဘာတွေ install လုပ်ပြမလဲဆိုလို့ရှိရင်ကျွန်တော်တို့ Began keyboard နော်ချက်နှိပ်မယ် install လုပ်မယ် okay ဒါဆိုလို့ရှိရင် down နေပါပြီခဏ sorry တော့